ပုံနကတိုက်ထားတာတို့အလာဝကတိုက်ထားတဲ့အိမ်တွေတို့ဘာလို့ဆိုအဲ့ဒီအတ္တနာရိယတုတ်ကိုရွတ်မှရစကိုင်းတောင်မှတခါတော့ဘုန်းကြီးကျောင်းတစ်ကျောင်းတလလောက်ကြားတဲ့တွင်ပုံနကတိုက်ထားတယ်လို့ပြောတယ်ပုံနကတိုက်ထားတယ်ဆိုတာအဲ့ကျောင်းမှာရှိတဲ့ဓာတ်ဘူးတွေပကံတွေပစ္စည်းတွေလူရှိမှတွေပဲသူလွင့်ပြန်လာပြီးတော့လှေကားကြတော့အကုန်ချခွဲပြစ်တယ်ရှိတဲ့ဘက်ပကံတွေအကုန်ခွဲလူလည်းမမြင်ရလူလည်းမမြင်ရကျောင်းရှိတဲ့ပကံတွေကုန်ရောလို့ပြောတယ်အဲ့ဖို့ရေအိုးစင်ကြီးတွေကလှုပ်နေတယ်အခုခေတ်မှလည်းခဲတွေနဲ့ထုတာအဲ့တော့ဘယောကဆရာပင့်သွားရင်ဘယ်ထုလိုက်မှမသိဘူးခဲကဝိကနေဆိုမလာရတော့ပြတ်ဘယောကဆရာလည်းကြောက်သွားအဲ့ဒါလို့လာချီကြအောင်ဖြစ်တာအဲ့ဒီဆရာတော်ကြီးကသူကအတ္တနာရိယတုတ်သူရွတ်လိုက်မှပျောက်သွားတယ်တဲ့တဖြည်း